ကဲမြင်လားပါရှင်ကျမတော့ဇူလိုင်ဝင်းဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးထဲမှာ success more စီးပွားရေးစတင်လုပ်ไก่นတဲ့သူတွေအတွက်အကူပစ္စည်းကိရိယာအနည်းနဲ့ဘလိုပစ္စည်းတွေတွန်းဆွဲတင်တဲ့လဲဘလိုပစ္စည်းတွေကို shift ထားတင်တဲ့လဲဆိုတာကိုလာရောက်ပြီးမျှဝေပေးมาဖြစ်ပါတယ်ရှင်တေးကြတယ် စီပွားရေးလောက်က াই တာဖြစ်တဲ့အတွက်စီးပွားရေးနဲ့ပတ်သက်တဲ့စာရွက်စာတမ်းเนาะစီးပွားရေးနဲ့ပတ်သက်တဲ့အဆက်လက်အားလုံးကိုစုဆောင်တင်ပြထားဖို့လိုအပ်ပါတယ်ပြီးလို့ရှိရင်ဆက်ဆက်မောစီးပွားရေးမှာရှိနေတဲ့သင်တန်းတွေအားလုံးကိုလည်းတိထားဖို့လိုအပ်ပါလေရှင်အဲ့တော့အဲ့လိုသင်တန်းတွေအားလုံးကိုကိုကိုတိုင်းလဲပဲလေ့လာလို့ရအောင်ကိုကိုတိုင်းလဲပဲလေ့ကျင့်လို့ရအောင်ကိုကိုတိုင်းပြန်လဲလက်တွေ့လှောက်ဆောင်တဲ့နေရာမှာသူများတာကိုကို အစ္ရှာအလက်ပြပြုံုံနဲ့စနိတကြလေးပေါ်ပြတတ်ဖို့အတွက်ရှိထားဖို့လိုအပ်တာဖြစ်ပါလေချင်းဟုတ်ကဲ့ပါပထမဆာအုပ်အင်းနဲ့မရှိတာတင်းတယ်ဆိုလို့ရှင်အိုင်ရှဲဆာအုပ်လေးရှိထားဖို့လိုအပ်ပါလေချင်းအဲ့ဒီအိုင်ရှဲဆာအုပ်ထဲမှာမိစွေကပြန်လှီးပြီးညွေပိုးအတွက်เนาะလစ်စတက်နဲ့ပတ်သက်တဲ့အချက်လက်တွေအားလုံးပါရှိတာဖြစ်ပါတယ်အိုင်ရှဲဒါမရှိထားဘူးဆိုရင်မိစွေအလုံးလုံးတဲ့နေရာမှာစမတ်တက်တ สนนี่ติจะไม่ပြောตัดပါဘူးရှင်ไอ้เช้สาวอုတ်โกออเน่เบเนียเบ้ตั้วตั้วอลုတ်แท้ตั้วแลอยู่ตั้วยามมาผิดไปได้เบเนียมาเบ้ชิชโกเน่อตูตบาร์เปาชิตั้วยามมาผิดเเอรี่โลปาตั้วจินอภิญเมษวยกโกเยอลုတ်โกเบเนียเบ้ไม่สู้เตยตั้วโลย่าเดโซเรตบอตยาลิผิดไปได้เมษวย เปลี่ยนเลยพี่รอหญ่วีจินในตัวนี้โกอเช่อเล่ปี้ๆซงๆสนิทจ๊ะลีหญ่วีไปดูเอาด้วยไม่ผิดมณีชี้ทาเตนไอแชร์สาวอกเกลือဖြစ်ไปได้ရှင်ปี้บีสို့ยินนอกแทวอร์แพลนสาวอกชี้ทายามาဖြစ်ไปได้วอร์แพลนสาวอกก็สို့ยินแล้วเบมိတ်สวยอณีเนี่ย သူကိုပြန်လည်မျှဝေနေတဲ့အချိန်မှာသူကဘာအလုပ်လုပ်တယ်သူရဲ့ယီမန်းချက်ကဘာတော့ဆိုပြီးတော့မှာသူရဲ့နာမည်ကဘာ Facebook အကောင့်ဖုန်းနံပါတ်စာတစ်ပြစ်တစ်ခါတည်းတပါတယ်ရေးမှတ်ထားဖို့ဖြစ်ပါတယ်အဲ့လိုရေးမှတ်ထားပြီတဲ့အပြင်မိဆွေကစာသုံးသူတွေနဲ့တွေ့မယ်ဆိုရင်လဲပဲအဲ့ဒီစာသုံးသူတွေကိုဘလို့ပြစ်စည်းဘယ်နေဘယ်ရက်ဘယ်အချိန်သူကဘာကြောင့်ဒီပြစ်စည်းကိုသုံးဆွဲတယ်ဆိုတာရေးမှတ် ပေါ့တော့အိုင်ရှဲเนาะစအောင်ရှိပြီးဆိုရင်ဝေါပလပ်စအောင်မဖြစ်မနေရှိရမှဖြစ်ပါလေရှင်။နောက်ထဲတခါကြတော့ပြည့်စည်တောင်းတဲ့ပတ်သက်တယ်เนาะစအောင်ကလေးဖြစ်ပါတယ်။စအောင်မရှိဘူးဆိုလို့ချင်းလေ ကြောင်ညာလက်ကန်းစားဆောင်လေးတွေရှိထားဖို့လိုအပ်ပါလေရှင်အဲ့လိုကြောင်ညာလက်ကန်းစားဆောင်လေးတွေရှိထားမှသာနေမိတ်ဆွေသွားတဲ့နေရာတိုင်းမှာကားပေါ်မှာပဲဖြစ်ဖြစ်ဘယ်သူ့ကိုပဲဖြစ်ဖြစ်တွေ့ရင်တဲ့စကားပြောတဲ့နေရာမှာကားမှတ်တိုင်မှာကားစောင့်နေရင်းလည်းပဲ ကိုနဲ့တငယ်ချင်းမိတ်ဆွေတွေကိုတွေးတဲ့အခါကိုရထုတ်ကုန်ပစ္စည်းတွေညှော်ဝေးပေးဖို့လွယ်လွယ်ကူကူလေးเนาะယုံယုံကြည်ကြည်လေး ਨੇ သူများတကားကိုကိုအာယုံကြည်ဖို့အတွက်ပေါ့เนาะဒီစာရွက်လေးလက်ကန်းစာဆောင်လေးကမ်းတာဖြစ်ပါတယ်ကိုပါဆက်ကနေပြီးတော့မှာသူများဟိုပါဇက်လေးနဲ့ပဲပြောမယ်ဆိုရင်သူများမမြင်ရအောင်လေဟုတ်တယ်မလားအเจ้าမလို့လက်ကန်းစာဆောင်လေးလည်းပဲမချိမဖြစ်လိုအပ်တာဖြစ်ပါတယ်ဟုတ်ပါပြီနောက်ထပ်တစ်ခွာကြာတော့ဘာလဲဆိုရင် A4 စာအုပ်လေးလေးပဲလိုအပ်ပါတယ်ချင်း A4 စာရွက်ကလေးစာအုပ်ကလေးပါမယ်ဆိုလို့ချင်းမိ쇠ကသူတို့ကိုဘာကြောင့်စီပွားရေးလှုပ်တင်လာလဲဆိုတော့အချက်ကလေးအတွေးခေါ်လေးတွေမြှောက်ဝေပေးတဲ့နေမှာအလွယ်တကူရေးမှတ်ဖို့ဖြစ်ပါတယ်ချင်းပြီးရင်အဲ့ဒီ A4 စာအုပ်နဲ့အတူဘောပင်เนาะဘောပင်လေးတွေဒါလေးတွေလည်းပဲတဲဆောင်သွားဖို့မမေ့ပါနဲ့ချင်းစီပွားရေးသမားဖြစ်တဲ့အတွက်စမတ်ကျကျလေးအလုံးလုံးကြမယ်နော်ဟုတ်ပါပြီနောက်ထပ်ဘာ ရှိထားတဲ့လဲဆိုရင်တင်ဒန်းလက်မှတ်ရှိထားဖို့လိုအပ်ပါတယ်ကိုနဲ့နီးစပ်ရာတင်ဒန်း เนาะโกก็หนีพี่တော့มาอกุดีละเทมาဆိုရင်ဒါမသိလားအာ6လပိုင်းဆိုပါဆိုเนาะ6လပိုင်း9လပိုင်းပေါ့အဲစသဖြင့်6လပိုင်း9လပိုင်းအတွင်းထဲมาဘယ်လိုတင်แนนနေရှိသလဲနောက်ထပ်8လပိုင်း9လပိုင်းมายอဘယ်လိုတင်แนนနေရှိသလဲเนาะဒါကိုจูပြီးตีถามရမှာချင်းတင်แนนလက်မှတ်กูโกไดเลยจูแห่ถามရမှာချင်းไอ้หลိုမျိုးโกก็หนีพี่တော့เมษ စီပွားရေးတမန်တယောက် ਨੇ စကားပြောတဲ့အခါမှာသူတို့ကိုယုံကြည်ဖို့အတွက်ဒီတင်တန်းကိုအရင်ဆုံးလေးလာကြည့်ပါเนาะဒီတင်တန်းကိုဝင်ရောက်လေးလာပြီးမှမိတ်ဆွေဒီစီပွားရေးလှုပ်မဲမလှုပ်ဘူးစုံဖြက်လို့ရပါတယ်ဆိုပြီးတင်တန်းလက်မှတ်ပါတခါတယ်သူတို့ကိုကြော်ညာပြီးသားဖြစ်ပါလေချင်းဒီလိုမျိုးတင်တန်းလက်မှတ်မရှိထားဘူးဆိုရင်တော့မိတ်ဆွေရဲ့အလုတ်ကိုသူများတစ်ကောင်စီပွားရေးစုံဖြဲချက်ချပြီးလောက်ကင်ဖို့ဆိုတာဟာအယံနဲ့မှခက် ခဲပါလေဘာတို့မဆိုကိုတက်ရောက်တဲ့ပျော်တဲ့ဇာခါနဲ့တရာရာခိုင်နှုတ်ပြေယုံကြည်သွားတယ်ဆိုတာမရှိပါဘူးသူတို့ကိုတိုင်းမြင်ရတွေ့ရမှနော်ယုံကြည်စရာကောင်းတဲ့မြင်ကွင်းနေ no အဲ့လိုအချက်တွေကိုမြင်ရမှသာလေသူတို့ကယာနှုံးပြိတ်စီးပွားရေးလောက်ကင်မှာဖြစ်ပါလေမိစေပြောတဲ့အချိန်မှာ၁၀ရာဂိုင်းနှုံးမဲ့သူကမှတ်မိလိုက်မယ်ယုံကြည်လိုက်မယ်ချင်းအဲ့ဒီတင်တန်းတွေကိုသွားပြီးရောက်သွားတဲ့အခါမှာအတင်းအဖွဲကြီးကိုမြင်ရမယ်ခေါင်းဆောင်အစင်းစင်ကိုမြင်ရမယ်ကုမ္ပဏီပိုင်ရှင်တွေရဲ့နှွေးထွေးရှိခင်မှုတွေမြင်ရမယ်ပြီးရင်တင်ပြပေးတဲ့အတွေးခေါ်တွေမြင်ရမယ်ထောက်ကုံပစ္စည်းတွေကိုမြင်ရမယ်စသဖြင့်ဒီ ဒီတောင်းရရေပေါ်မှာကြည့်ပြီးတော့မှာရာဂိုင်ငုံနေတို स स းလာတိုးလာပြီးမိဆွေနဲ့အတူစီးပွားရေးလုပ်កိုင်မှာဖြစ်ပါတယ်ရှင်။ဒါကြောင့်မိဆွေကတင်တန်းလက်မှတ်ကလေးတွေကိုမဖြစ်မနေတည်ဆောင်သွားဖို့မမေ့ပါနဲ့တော့။ဟုတ်ပါပြီ။နောက်ထပ်ဘာတွေယူဆောင်ရအောင်မလဲ။ဘာတွေရှိထားတင့်တယ်လဲဆိုရင် Successmore Company ရဲ့ထုတ်ကုန်ပစ္စည်းအားလုံးကိုမိဆွေကတည်ဆောင်ထားဖို့လိုအပ်ပါတယ်။ဥပမာကိုကနေစာလှုပ်လှုပ်နေတဲ့စီးပွားရေး တခါလေနေစာအလုပ်ကိုတည်သွာကျင်နေဆိုရင်တော့အရန်လွယ်ကူပါလေချင်းမိစွေသွားတိုက်ဆေးဘူးလေးယူသွားလို့ရတယ်ပြီးရင်အကဖေးတုတ်လေးယူသွားလို့ရတယ်ဖိုက်တိုဝီယူသွားလို့ရတယ် SOD လေးယူသွားလို့ရတယ်ပြီးရင်ကော်လာဂျင် D ยา น้องสาวตาเพฟาโตวิเอะဒီလိုမျိုးထဲဆောင်ရတာပေါ့နော်တဲဆောင်ရတာလွယ်ကူတဲ့ပစ္စည်းလေးတွေကိုယူသွာရမှာဖြစ်ပါတယ်ရှင်းအဲ့လိုမျိုးပစ္စည်းလေးတွေပါချင်းအားဖြင့်ဥပမာအလောက်သေးမှာကိုကကဖေးတောက်မယ်ကိုကဖေးနားမွှေးမွှေးလေးဟာတစ်ဖက်ကကိုအနီးနားမှာရှိနေတဲ့မိ쇠တငယ်ချင်းတွေကိုတတိပြုတ်သွားစေတယ်အဲ့လိုတတိပြုတ်ခြင်းအားဖြင့်ဘယ်ကကဖေးလဲတော့ဒီကဖေးရတာလေးကကောင်းလိုက်တာเนาะအနံ့လေးကမွှေးလိုက်တာဆိုပြီးတော့มาဒီဈေးပွားရေးတဲ့ကိုပါလာနိုင်တယ် ပါလေရှင်အဲ့တော့ဒီလိုမျိုးစီးပွားရေးစတင်လုပ်ကင်တဲ့နေရာမှာမိတ်ဆွေအနေနဲ့ဒီလိုမိတ်ဆွေအကူပစ္စည်းကိရိယာတွေကိုမရှိမဖြစ်လိုအဲတည်ဆောင်ထားရမှာဖြစ်တယ်လိုအပ်တာဖြစ်ပါလေရှင်အဲ့တော့ဒီလိုမျိုးပစ္စည်းလေးတွေကိုတည်ဆောင်ထားခြင်းအပြင်မိတ်ဆွေဟာနေ့တိုင်းနေ့တိုင်းစီးပွားရေးနဲ့ အမေဆက်ပေးတဲ့သူတွေတငယ်ချင်းတွေကိုအမြဲတမ်းအလွယ်တကူမိတ်ဆက်နိုင်မှာဖြစ်ပါလေရှင်အဲ့တော့ကျွန်မပြောပြပေးတဲ့အချက်လက်လေးလေးတွေထဲမှာမိတ်ဆွေတို့ဒီအားလေးတွေကိုအမြဲတမ်းတော့တစ်ချိန်တစ်ခါက အာဒ uh, ီချက်တွေကိုမတိဘူးနားမလဲဘူးမတဲဆောင်ရဘူးဆိုရင်လည်းပဲအခုမြန်မြန်ကလေးပြေးပြီးတော့မှအိုင်ရှဲလေးတွေဝဲယူမယ်အာပြီးလို့ရှိရင်ဝော့ပလန်လေးတွေဝဲယူမယ်เนาะပြီးလို့ရှိရင်သင်တန်းလက်မှတ်လေးတွေနဲ့ထုတ်ကုန်ပစ္စည်းလေးတွေအ мян ဆုံး၃ဆွဲကြမယ်ချင်းဒီလိုမျိုးပစ္စည်းလေးတဲဆောင်ရုံလေးနဲ့မိတ်ဆွေကစီးပွားရေးကိုအချိန်ပြည့်၂၄နာရီလောက်ကင်နေတဲ့သူနဲ့တူပါရယ်အဲ့တော့ဒီချက်ကလေးဟာလွယ်ကူတယ်ရိုးရှင်းတယ်ဒါပေမဲ့ရလက်မြန်မြန်ရရှိစေမှာဖြစ်ပါတယ်ရှင် ဟုတ်ကဲ့ပါဒီတင်နန်းပစ္စည်းလေးတွေအကုန်လုံးဒီလိုအကူပစ္စည်းလေးတွေအကုန်လုံးလွယ်ကူစွာဝယ်ယူရရှိနိုင်ဖို့အတွက်ကုမ္ပဏီမှအမြဲတမ်းရောင်းချပေးပါရယ်เนาะယုံကြည်မှလည်းရှိတယ်ကိုနဲ့နီးစက်ရုံရုံခွဲတွေထဲမှာရှိပါတယ်မိဆွေရအဝေးမှချိန်နေတယ်ဆိုရင်လည်းပဲ app line အစင်စင်ကိုမှာယူနိုင်ပါတယ်ရှင်ဟုတ်ကဲ့ပါဒီဗီဒီယိုဖိုင်လေးကိုကြိုက်နှစ်သက်တယ်ဆိုလို့ချင်းမဆူလိုင်းရဲ့ဗီဒီယိုဖိုင်လေးအောင်မှာ subscribe ခလေးလောက်ပေးမယ်ရှင်ပြီးလို့ချင်း like and share လေး ပေးသွားမယ်ချင်းမူလိုက်နဲ့အတူဆွေးနွေးခြင်းနေဆိုရင်လည်းကွန်မန့် ्स အောက်မှာစာလေးတွေရေးထားပေးလို့ရပါတယ်မူလိုက်အနေနဲ့မိတ်ဆွေတို့ကိုပြန်လှည့်ပြီးတော့မှအမြှော်ပေးမှာဖြစ်ပါတယ်ချင်းနောက်ဗီဒီယိုဖိုင်မှာပြန်လည်送ကြမယ်မင်္ဂလာပါချင်း